တိုင်းစေကူတာခွင့်ဥပဒေပုံမှာ55ဆာလုံကိုမုံရွာမြို့တိုင်းစေယုံဝန်ထမ်းတွေကဒီဇင်ဘာလ10ရက်နေ့ကမုံရွာမြို့မှာလှုပ်ရှားမှုတွေပြုလုပ်ပြီးကန့်ကွက်ခဲ့တာပါ။တိုင်းစေဝါနဲ့ပတ်သက်ပြီးစနစ်တကျသင်တန်းတယောက်ထားခြင်းမရှိတဲ့သူတွေကိုပုံမှာ55ဆာလုံအရာတရားဝင်ကုသခွင့်လိုင်စင်ထုတ်ပေးနိုင်တာကြောင့်အခုလိုကန့်ကွက်ရတာဖြစ်တယ်လို့မုံရွာမြို့တိုင်းစေယုံဝန်ထမ်းတွေကပြောပါတယ်။မကျုံးဝင်ဘူးဗျ။ကျုံးဝင်ကျွန်တော်တရားဝင်ဟိုတော့ရင်းဥပဒေရကျွန်တော်တို့ဆရာကြီးရည်ချင်းသတ်မှတ်တာတွေရှိပါတယ်။ဒီအားနဲ့တတ်မှတ်ပြီးတော့တရားဝင်ဝင်မလာပဲနဲ့အပြင်မှာကုကျင်ကုပြီးတော့မှကျွန်တော်ဆရာမရှိကျွန်တော်တို့တင်နှမ်းမရှိဒါမရှိနဲ့ကွက်လို့ရမ်းကုနေတဲ့လူတွေကဒီအာဟိုရှောက်လာရင်ကျွန်တော်တို့ကပေးရမယ့်အနေထားမျိုးမဖြစ်အောင်ကျွန်တော်တို့ကဒါကိုကန့်ကွက်တဲ့သဘောဒါပြင်အခုလိုစနစ်တကျတင်နှမ်းတက်ရောက်ထားတာမရှိပဲတရားဝင်ကုသခွင့်ရရှိတာပြည်သူ့ကျန်းမာရေးကိုထိခိုက်နိုင်ပြီးတော့အန္တရာယ်များတယ်လို့သခိုင်းတိုင်းဒေသကြီးတိုင်းရင်းစေးပညာဦးသီးဌာနမှဦးပြည်ထွန်းကပြောပါတယ်ပြန်မရှိပါဘူးကျွန်တော်တို့ကသူတို့ကတော့မာလီအုပ်စုတွေရှိမှတယ်မှာဟုတ်ကဲ့ဆရာအဒါနဲ့ပတ်သက်ပြီးတော့ရောဆရာတို့ရှေ့ဆက်ပါလေးလှုပ်ဆောင်သွားမလဲဆိုတာသိပြရလေလောလောဆယ်တော့မရှိသေးပါဘူးကျွန်တော်တို့တိုင်းစေကုသခွင့်ဥပဒေပုံမှာ55ဆာလုံးရတိုင်းစေတင်တဲ့တက်ရောက်တာမရှိပေမဲ့လေအတွေ့အကြုံရကုသနေတဲ့အထောက်ထားပတ်ဝန်းကျင်ရဲ့ထောက်ခံချက်တွေပိုင်းစေကောင်စီကိုတရားဝင်ကုသခွင့်ရှောက်ထားနိုင်တာဖြစ်ပါတယ်ခင်ဗျာ